ရေချောင်းကုံစီတင်ပို့မှုအပေါ်မူတည်ပြီးတော့စိတ်ကန်းကိုနှုံထားပြင်ဆင်သွားဖို့ရှိနေပါတယ်။အောင်ဆန်းဦးသတင်းပေးပို့ထားပါတယ်ရှင်။ဒီမှာစိတ်ကန်းအာဏာပိုင်အနေနဲ့ရေချောင်းနဲ့ကုံစီတင်သွင်းတင်ပို့မှုအခြေအနေကိုလေ့လာစစ်ဆေးပြီးစိတ်ကန်းကိုနှုံထားတွေကိုဈေးကွက်အခြေအနေပေါ်မူတည်ကပြင်ဆင်ကောက်ခံသွားဖို့စီစဉ်ဆောင်ရွက်နေတယ်လို့ကုဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးကပြောပါတယ်။ဇန်နဝါရီ23ရက်နေ့ကကျင်းပတဲ့ပြည်သူ့တော်စည်းဝေးမှာမေးမြန်းတဲ့ရန်ကုန်စိတ်ကန်းတွင်စက္ကကွန်နုံတာကောက်ခံမှုနဲ့ပတ်သက်တဲ့မိကုံးပေါ်လာရောက်ဖြေဆိုတင်မှာဒုဝန်ကြီးကအခုလိုထည့်သွင်းပြောဆိုခဲ့တာပါ။ဒီမှာစိတ်ကံအနာပိုင်အနေနဲ့စိတ်ကံကုန်ကားများလို့ရေချောင်းပြင်းကိုစီတင်ပြည့်တင်ဖို့ဖြစ်တယ်။အခြေအနေကိုလေ့လာကြံကြပြီးဒီဘက်အခြေအနေပေါ်မူတည်ပြီးတင့်တင့်ကြားတာနဲ့နုံနာများပြင်ပြင်ကောက်ခံသွားရစီစဉ်ဆောင်ရွက်ရဲ့ရှိပါတယ်။မေဘုံရှင်ရဲ့ပြောဆိုချက်အရရန်ကုန်စစ်ကံတင်မောစက္ကမှုကုန်ကြစေဟာမြန်မာနေတဲ့အတွက်ပုံကုန်မြင့်နေဖို့အခက်အခဲဖြစ်ပေါ်နေပြီးသွင်းကုန်ဈေးနှုန်းတွေဟာလည်းကြီးမြင့်နေတဲ့စိုးချိုးတွေဖြစ်ပေါ်ခံစားနေရတဲ့အတွက်ရန်ကုန်စစ်ကံတင်မောစက္ကမှုကုန်ကြစေလျှော့ချပေးဖို့ရှိမရှိမေးမြန်းခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။ဒီမေးမြန်းချက်ပေါ်မှာတော့ပူဆောင်ရင်းနဲ့ဆက်သွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးကလက်ရှိကောက်ခံနေတဲ့နှုန်းထားအရရန်ကုန်စစ်ကံတွင်စက္ကမှုကြောင့်ကုန်ကြစေဟာဒေသတွင်းအခြားနိုင်ငံများနေတူကွာဟားချက်မရှိဘဲတင်းတင်းမြတ်တာတဲ့နှုန်းထားသာဖြစ်တယ်လို့ဆိုပါတယ်။ကံရေဘပေါ်များမှာကောက်ခံတဲ့အကွန်အခနှုန်းထားများနှိုင်းချက်ကြရာရန်ကုန်စစ်ကံရဲ့စစ်ကံကုန်ကြစေကဒေသတွင်းစစ်ကံများနဲ့လူမဲစွာကောက်ခံမှုရှိကြောင်းတွေ့ရှိရတာဂျပန်နိုင်ငံအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ရဲ့လေ့လာတွေ့ရှိချက်အရတန်ချိန် 16,000 ရှိတဲ့တင်မောစီးအတွက်စုစုပေါင်းကုန်ကြစေဟာရန်ကုန်စစ်ကမ်းမှာအမေရိကန်ဒေါ်လာ 18,000 ကျော်ကုန်ကြပြီးအင်းကြီးဖြစ်တဲ့ထိုင်းနိုင်ငံနဲ့ဘင်္ဂလားဒေ့နိုင်ငံစစ်ကမ်းတွေမှာတော့အမေရိကန်ဒေါ်လာ 15,000 ကျော်ကုန်ကြတယ်လို့ဆိုပါတယ်။ကျွန်တော်ကတော့အောင်ဆန်းပါ။